ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲဖာဂူလီဘူးကုရ်အန်ကတင်ပြတယ်ဖာဂူလီဘူးဟူနာလစ်ဝန်ကလဘူးဆာဂီရင်နောက်ဆုံးတမန်တော်ဥစ္စာလေးဆရာတော်ဆလမ်တစ်ချလိုက်တဲ့ဒီတောင်ဝေးကငွေဖြစ်ပြီးတဲ့နောက်ပိုင်းမှာပါဇက်ကိုဟားလိုက်တာအဲ့ဒီဘောလုံးကွင်းတကွင်းစာအပြစ်ဖြစ်နေတဲ့တစ်ဖက်ကဂျာသူပညာရှင်တွေရဲ့ငွေတွေအားလုံးကိုဒီငွေကြီးကပါဇက်ဟားပြီးတော့သူ့ထဲမှာဝယ်နေမျိုးရာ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 အားလုံးကိုမျိုးလို့လဲပြီးသွားရော့ဝောလ်ကီယဆဟာရာတူဆာဂျီဒီန်မောပညာရှင်တွေကအိုးဆိုပြီးတော့စိတ်သာဥချလိုက်တယ်မူဆာဟာမောပညာရှင်မဟုတ်ပါစိတ်သာဥချလိုက်ပါပြောအိုဖရောင်းမူဆာဟာမောပညာရှင်မဟုတ်ပါကျွန်တော်တို့ရှုံးသွားပြီကျွန်တော်တို့ရဲ့ယာဇဝင်မှာကျွန်တော်တို့ရဲ့တမိုင်းမှာကျွန်တော်တို့ရှုံးနေဆိုတာမရှိခဲ့ဘူးမောချာဧကမူဆာရဲ့အစွာကဒါအလ္လာဟ်ဘက်ကကိုယ်ကြည့်ချည်တဲ့အရာတစ်ခုခုရဲ့ကြောထောက်နောက်ခံရထားတဲ့အရာပဲဖြစ်မင်းသို့မဟုတ်သူ့ဂျာသူကကျွန်တော်တို့ထက်တော်စရာအကြောင်းမရှိဘူး။ तू ကတယောက်တည်းကျွန်တော်တို့ကအများကြီးတဘောပေါ့လားဗျ။ဖောလ်ကီယဆာဟာရာတူဆာဂျီဒီန်အားလုံးကစိတ်ဓာတ်ကိုဥချလိုက်တဲ့ဥချပြီးတော့ဘာပြောရုံဆိုတော့ကောလူအာမန်နာဘီရဘ်ဘီလ်အာလမီန်ကျွန်တော်တို့ကအလ္လာဟ်ပေါ်မှာအီမန်ယူလာလိုက်ပြီးရဘ်ဘီမူဆာဝဟာရွန်အဲ့ဒီအလ္လာဟ်ကဘာလုပ်လဲမူဆာနဲ့ဟာရွန်အလัยဟิစလမ်ကိုးကွယ်တဲ့အလ္လာဟ်အဲ့ဒီအလ္လာဟ်ပေါ်မှာကျွန်တော်အီမန်ယူလာအဲ့ဒီညမှာစကားသုံးလေးခုမေးခွန်းထွက်အလ္လာဟ်ပေါ်မှာအီမန်ယူလာလိုက်ပြီးလို့ပြောရင်စကားကပြီးသွားတာပဲရဘ်ဘီမူဆာဝဟာရွန်ဆိုပြီးတော့မူဆာနဲ့ဟာရွန်ရဲ့အလ္လာဟ်ကိုပေါ်မှာငါတို့အီမန်ယူလာတယ်ဆိုဘာကြောင့်ပြောရသလဲအလ္လာဟ်ဘယ်နှပါရှိ